အင်္ဂလန်နာမည်ကျော်ကွင်းလယ်လူဟာပေါ့ဂက်စ်ကွိုင်းနီဟာရထားပေါ်မှာအမျိုးသမီးတဦးကိုလိမ်ပိုင်းဆိုင်ရာစော်ကားမှုကြောင့်တရားရင်ဆိုင်ရမယ်လို့သိရပါဗျ။ပြီးခဲ့တဲ့ဩဂတ်လ20ရက်နေ့ကယော့ကနေဒါဟန်ကိုသွားတဲ့ရထားပေါ်မှာအသက်51နှစ်အရွယ်ဂက်စ်ကွိုင်းနီကအမျိုးသမီးတဦးရဲ့ခန္ဓာကိုယ်ကိုကင်တွယ်ခဲ့တာလည်းဖြစ်ပါဗျ။ဒီလို့ရဲ့အတွက် gas quantity ဟာလာမယ့်ဒီဇင်ဘာလ17ရက်နေ့မှာတရားရင်ဆိုင်ရမှာဖြစ်ပြီးဘောလုံးသမားဘဝအလုံး gas quantity အတွက်အမဲဇက်တစ်ခုလည်းဖြစ်ပါတယ်1990ကမ္ဘာဖလားမှာအင်္ဂလန်အသင်းပရိသတ်တွေရဲ့အသေးကြော Newcastle, Spa, Lazio, Ranger အသင်းတွေမှာကစားခဲ့ပူသူ gas quantity ဟာမူရစေးနဲ့အရရဲ့ကြေးကြုံဘဝကိုရင်ဆိုင်ခဲ့ရသူဖြစ်ပါတယ်